ကဲတော့ကျွန်တော်တို့ group A အတွက်ပဲထပ်ပြီးတော့ဒါ Falcon Esports ရဲ့ 7 ရရှိနေတဲ့နှစ်သင်းတူတူထပ်ပြီးတော့ကြာမယ်နောက်တစ်သင်းကဘာဖြစ်မလဲပေါ့နော်ကျွန်တော်တို့အရှိမမျောလင့်ခဲ့ရတဲ့မျိုးဘယ်တော့မှ Falcon Esports နဲ့တသင်းတူတူတည်းကြာမယ်အသင်းနှစ်သင်းရှိပါတယ်ဒါကတော့ AI နဲ့ Falcon ပဲဖြစ်ပါတယ်တို့နှစ်ယောက်တွေ့ရမလားဆိုတာကျွန်တော်လက်ထဲမှာအဆုံးဖြတ်လေးညင်တွေ့ရမှာဖြစ်ပါတယ်ကဲကလန္နာကြားလိုက်ပြီကလန္နာကြားလိုက်ပြီလားအကြီးဆုံးဖြစ်နေတာလေဟမ်ကလန္နာကြားပဲပြောမယ်အေးပေါ့အာအေးအေးဆိုပဲဖြစ်ပါတယ်တော်ဆုံးတော့တွေ့ခဲ့ပြီอืม Oh it's happening it's really happening Meanwhile